နောက်ဒုတိယအုပ်စုထဲမှာကျတော့လူတော်တော်များများပါတယ်ခင်ဗျားတို့ကျွန်တော်တို့တွေဒီအုပ်စုထဲမှာပါနိုင်တယ်ဒီလူတွေကအစွန်အိမ်ကြောင့်ကြီးတဲ့လူတွေပေါ့ပူဇော်မရှိရှားကြံပူနေတတ်တယ်ကိုနဲ့တိုင်ပတ်သက်တာတွေကတပူဇော်တစ်ခုမှကောင်းတဲ့ဝင်မလာရင်လည်းအိကကောင်းပါလိအိမ်ပြန်နောက်ကျတဲ့ကိစ္စကိုတွေးပူမယ်အာဒီပုံစံတိုင်းသွားနေတော့ဒီကောင်းပါလိတော့ဒီနေ့ဒုက္ခရောက်မှာပဲစသဖြင့်ပေါ့လေမင်္ဂလာပါဗျာမိတ်ဆွေတို့အခုတခါ Reader's Digest Magazine နေတဲ့ကစောင်းွားတွေကိုရှာဖင်းမြင့်ဘာသာပြန်ဆိုရေးသားပြုစုထားတဲ့မိတို့ပင်ဖြစ်စေဆိုတဲ့စာအုပ်ထဲကဝင်းစာရေးသူဒေါက်တာဂျွန်နီရှင်လာရဲ့ Your Mind Can Keep You Well ဆိုတဲ့စောင်းွားကိုရှာဖင်းမြင့်ဘာသာပြန်ဆိုရေးသားပြုစုထားတဲ့နေတတ်မှကျမ်းမာမည်ဆိုတဲ့စောင်းွားကိုဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်နေတတ်မှကျမ်းမာမည်။ကျမ်းမာခြင်းဤတန်ဖိုးကိုမကျမ်းမာတဲ့အခါမှာသာသိတတ်ကြတယ်ဆိုတဲ့ဇာတ်တကွန်ရှိပါတယ်။မှန်ပါတယ်။မကျမ်းမာတဲ့အခါမှာစိတ်ညစ်ရတယ်။စိတ်ညစ်ညင်းကနေပြီးတော့စောစောကစိတ်မညစ်ခဲ့ရတဲ့ကာလကိုတစိမ့်စိမ့်တွေးမိကြပါတယ်။ကျမ်းမာတယ်ဆိုတာတကယ်တန်ဖိုးရှိပါလား။မကျမ်းမာစင်မှာစိတ်ညစ်ပြီးတော့ကျမ်းမာတော့ကတော့ကျမ်းမာခြင်းအတွက်ဝမ်းသာပျော်ရွှင်မှုမရှိခဲ့တာနှစ်ထပ်ကွန်းနင်းလာတာပါလားလို့တွေးပြီးတော့နှမျောမိတတ်ကြပါလေ။ဒါပေမဲ့ကျမ်းမာခြင်းအတွက်ဝမ်းမမြောက်တဲ့သူမကျမ်းမာခြင်းအတွက်စိတ်ညစ်မိသူတွေထက်ပိုးပြီးနင်းလာတဲ့သူကတော့စိတ်ညစ်ခြင်းကြောင့်မကျမ်းမာမှာဖြစ်ရတဲ့သူပါပဲ။ဟုတ်လားအဲ့လိုလူမျိုးရှိလားလို့မအံ့ဩမိပါနဲ့။အဲ့လိုလူမျိုးဟာနင်းနေပါ့မဟုတ်ပါဘူး။အမြောက်အများကိုရှိပါတယ်။တည်တည်ချာချာစဉ်းချကြည့်မယ်ဆိုရင်သင်နဲ့ကျွန်တော်တို့တောင်းမှအဲ့ဒီအထက်မှာပါခြင်းပါသွားနိုင်တယ်လို့ဆိုလိုက်ချင်ပါလေစိတ်အကြောင်းရင်းခံယောဂများကျွန်တော်တို့မြန်မာမှာအနာမျိုး96ပါးလို့ဆိုလို့ရှိကြပါတယ်ဒီ96ပါးကိုအကျယ်ခွင့်ရင်ဘလောက်ပွားမယ်ဆိုတာတော့မပြောတတ်ပါဘူးဒီကနေ့ခေတ်ကမ္ဘာဆေးပညာမှာလည်းပဲယောဂတွေကိုသူ့ကဏ္ဍနဲ့သူတူရစုပြီးတော့မျိုးစားခွင့်ရင်သာကိန်းကဏ္ဍခက်သေးသေးနဲ့ပြောလို့ရတာအသေးစိတ်ခွဲမယ်ဆိုရင်တော့ယောဂအမျိုးပေါင်းထောင်ချီးနေမှာပါအဲ့ယောဂအမျိုးပေါင်းအမြောက်များတဲ့မှာဗေယောဂအဖြစ်များဆုံးလဲလို့စူးစမ်းကြည့်တဲ့အခါကျတော့ယောဂတစ်ခုကချွန်းထွက်လာပါတယ်။နှလုံးယောဂလားသွေးတို့ယောဂလားအစာရင်ယောဂလားမဟုတ်ပါဘူး။သို့တော့သူ့ကြောင့်နှလုံးမှလည်းကြီးကိုင်းနိုင်တယ်။သွေးလည်းတိုးသွားနိုင်တယ်လို့အစာလမ်းကြောင်းတစ်ချောင်းမှလည်းပဲထိုးအောင်နာကျင်းသွားစေနိုင်တယ်ဆိုတော့ယောဂမျိုးပါ။ဒီယောဂကိုစိတ်အကြောင်းရင်းခံပြီးဖြစ်တဲ့ယောဂpsychosomatic illness တာမမို့ရင် psychosomatic disorder လို့ခေါ်လို့ရှိကြပါတယ်။အကြောင်းရင်းကစိတ်ကလာပါတယ်။ဒါပေမဲ့ခန္ဓာကိုယ်မှာအဲ့ဒီယောဂရဲ့လက္ခဏာတွေအထင်ရှားဖြစ်ပေါ်ပါတယ်။အမေရိကန်နိုင်ငံမှာတနေ့တနေ့စိတ်ဝင်စိတ်ကန်းတွေကိုရောက်လာကြတဲ့လူတွေတဲက50ရာခိုင်နှုန်းလောက်ဟာအဲ့ယောဂနဲ့ခံလာတဲ့သူတွေဖြစ်တယ်လို့ရှာဝန်ကြီးဒေါက်တာဂျော်နီရှင်ဒလာဆိုပါတယ်။တချို့စိတ်ဝင်တွေမှာဆိုရင်ကိန်းကနန်းတွေကဒီထက်များတယ်ပေါ်တယ်လို့တော့သူကပြောပါတယ်။ဒီယောဂါကလူမျိုးမရွေးအသက်အရွယ်မရွေးအလောက်ကိုင်းဘဝအဆင့်တန်းမရွေးလူတိုင်းမှာဖြစ်နိုင်ပြီးတော့ရှာဝန်ကြီးလည်းဆန်းသက်ရခက်တယ်ကုသရကလည်းဈေးစကကြီးတယ်လို့အဲ့ရှာဝန်ကြီးကထပ်ဆင့်မှတ်ချက်ပေးပါတယ်။ဒီယောဂါဘာကြောင့်ဖြစ်တယ်လဲလို့မေးရင်တော့နေ့စဉ်ရင်ဆိုင်ကြုံတွေ့ရတဲ့လူမှုဘဝပြဿနာတွေရဲ့ဒဏ်ကိုမခံနိုင်လို့ဖြစ်ရတယ်လို့ဖြေရမှာပါ။ပူပန်သောကရင်အခက်အခဲအကျက်တဲတွေနဲ့ဒီဒုက္ခတွေအဲ့တော့လူမှန်ရင်ဒီအရာတွေနဲ့မလွဲမသွေတွေ့ကြကြုံကြခံစားရမှာသာဖြစ်ပါတယ်။ဒါမှမဟုတ်တချို့လူတွေမှာဒီအရာတွေသူများထင်ပိုများတယ်။အပူတွေဒုက္ခအကျက်တဲတွေဖြည့်ဆည်းမှုတွေလွန်ခဲ့လာရင်အဲ့ဒီလူရဲ့ဘဝပျော်ရွှင်မှုတွေစိတ်တော်ဥသွားပြီးတော့အမြဲတမ်းစိတ်မသက်မသာနဲ့အဲ့ဒီမှာအကြောင်းရင်းခံနေကိုယ်ကာယဝေဒနာတွေဖြစ်လာရတော့တာပဲ။ယောဂဖြစ်မဲ့လူ၃မျိုးစေယောင်းရင်းယောဂဖြစ်ပွားရတဲ့သူတွေကိုအကြအပြင်၃မျိုးခွဲခြားလို့ရပါတယ်။တချို့ကလောကကြီးကိုအစိုးပဲအပြစ်ဖက်ကားကြီးပဲအမြင်မြင်တတ်တဲ့သူမျိုး။ဥပမာအနေနဲ့ပြောရရင်ဥဆန်ဆိုတဲ့လက်သမားတူရှိတယ်ဆိုပါစို့။သူကစဘာဆိုင်တယ်။သူစဘာကင်းကြီးကကောက်နှံနေဖြိုးအပ်ပြီးအယံကိုသဘောကျစရာကောင်းနေတယ်။အဲ့ဒါကိုကြည့်ပြီးတော့သူ့မိတ်ဆွေတယောက်ကသူ့ကိုဟာဥဆန်ခင်ဗျစဘာကင်းကြီးကတော့အယံလှတာပဲဗျာအားရစရာကြီးလို့ပြောတော့ဥဆန်ကအာလကားပါဗျာရိတ်ချိန်မတိုင်ခင်ငှက်ဟုတ်ဝင်စားတာနဲ့ကုံမှာပါလို့သူကပြန်ပြောတယ်
ဒါပေမဲ့စဘာတွေကသူ့ထင်သလိုမပြည့်စုံဘူးကောင်းကောင်းကိုရေးလိုက်တင်းလိုက်ရတယ်စဘာရောက်ပြီတဲ့အချိန်ကျတော့အဲ့ဒီမိတ်ဆွေနဲ့တခါတွေ့ပြန်ရောတွေ့တော့ဟိုတယောက်ကမေးတော့ကောင်းပါတယ်ဗျရေးလို့ရပါတယ်ဈေးလည်းရလိုက်ပါတယ်ဒါပဲဗျဒီနှစ်ရတာနောက်နှစ်ဒုက္ခရောက်ဖို့အတွက်ပဲဗျစဘာတွေဒီလောက်သိပြီတဲ့နောက်တော့မြေကြီးကဩဇာတွေခံပြီပေါ့ဗျာမြေဩဇာဘုအများကြီးအကုန်ခံပြီမထည့်လို့ကတော့နောက်နှစ်သွားပြီပဲလို့သူကပြန်ပြောတယ်အဲ့ဒီဥဆန်တို့လိုလူမျိုးကတနည်းကြရင်စိတ်အကြောင်းရင်းခံယောဂတစ်ခုခုသေးသေးချာချာကိုမလိုမသူရမယ်လူမျိုးယောဂရပြီဆိုရင်လည်းပဲအဲ့ဒီလူကသူများထည့်ပြင်းပြင်းထန်ထန်ကိုခံစားရပြီးတော့တစ်သလုံးဒီလာနာဖြစ်သွားဖို့များတယ်သူတို့ကိုကူညီနိုင်ဖို့မလွယ်ဘူးနောက်ဒုတိယအုပ်စုထဲမှာကျတော့လူတော်တော်များများပါတယ်ခင်ဗျားတို့ကျွန်တော်တို့တွေလည်းဒီအုပ်စုထဲမှာပါနိုင်တယ်ဒီလူတွေကအစိုးရအကြောင်းကြကြီးတဲ့လူတွေပေါ့ပူဇော်မရှိရှားကြံပူနေတဲ့လူတွေကိုယ်နဲ့တိုင်ပတ်သက်တာတွေကတပူစီယာတစ်ခုမှကောင်းတဲ့ဝင်မလာရင်လက်နက်ကကောင်းပါလိမ့်အိမ်ပြန်နောက်ကျတဲ့ကိစ္စကိုတွေးဘူးမယ်အာဒီပုံစံတိုင်းသွားနေတော့ဒီကောင်းပါလိမ့်တော့တနေ့ဒုက္ခရောက်မှာပဲစသဖြင့်ပေါ့ဗျာနောက်တတိယအုပ်စုကကြတော့တကယ်ကံအကြောင်းမလာလို့ပဲဖြစ်ဖြစ်ကိုယ်လုံးပုံကိုင်ပုံနေရာမကျလို့ပဲဖြစ်ဖြစ်ပြဿနာအခက်အခဲအစ်စ်တင်နေရင်ဆိုင်ကြရတဲ့လူတွေပေါ့ဥပမာအိမ်တော်ရေးပြဿနာတို့စီးပွားရေးပြဿနာတို့ပေါ့အဲ့ဒီတတိယအုပ်စုလူတွေကစိတ်အကြောင်းရင်းခံယောဂဖြစ်ရင်ကုဝတ္တရလွယ်တယ်ဒုတိယအုပ်စုလူတွေကတော့သူတို့ထဲကုဝတ္တရနည်းနည်းဘိုးခက်ပြီးတော့ပထမအုပ်စုကလူတွေကတော့ယောဂပြောက်ဖို့အခက်ဆုံးလူတွေပါပဲစိတ်ထောင်းကိုကြည်စိတ်မှဖြစ်တဲ့ပူပင်သောကနဲ့ဒုက္ခအခက်အခဲတွေကခန္ဓာကိုယ်မှာယောဂဗျာတွေဘယ်လိုပဲပုံဖြစ်ပေါ်သေးပါသလဲဒီချက်ကိုသဘောပေါက်ခြင်းနဲ့ဆိုရင်တော့စိတ်လှုပ်ရှားခံစားမှုတွေဖြစ်တဲ့အချိန်ခန္ဓာကိုယ်မှာဘယ်လိုအပြောင်းအလဲတွေဖြစ်ပေါ်သလဲဆိုတာကိုစမ်းစစ်ကြည့်ခြင်းအပြင်သိနိုင်ပါတယ်ဥပမာဒေါသပေါ့လူတယောက်ဒေါသထွက်တာကိုအမိုးအိမ်အမြင်ုံနဲ့ကျွန်တော်တို့သိနိုင်တယ်မျက်နှာကြီးနီးလာမယ်မျက်လုံးကပြူးလာမယ်ခန္ဓာကိုယ်ကြွက်သားတွေတောင့်တင်းလာမယ်တကိုယ်လုံးတစက်စက်တုံလာမယ်ဒါတွေကဒေါသဆိုတဲ့ဒီစိတ်လှုပ်ရှားမှုကြောင့်ခန္ဓာကိုယ်မှာပေါ်ပေါက်တဲ့အပြောင်းအလဲတွေပေါ့ဒေါသတန်ကိုခန္ဓာကိုယ်ကခံရတဲ့သဘောပေါ့ဗျာအဲလိုပဲရှက်တဲ့စိတ်ကြောင့်ရုပ်တရက်မျက်နှာမှာရှိတဲ့သွေးကြောလေးကြီးကျဲပြီးတော့မျက်နှာတစ်ခုလုံးသွေးရောင်လွှမ်းသွားနိုင်တယ်နောက်သွေးတို့အညစ်အကြေးတို့စတာတွေကိုမြင်လို့ဖြစ်ပေါ်တဲ့ဆက်ဆုပ်ရုံရှားစိတ်ကြောင့်အစာရင်ကျွက်သားတွေကြုံညင့်ပြီးဟောကနေထိုးအံ့ကြတာမျိုးတွေလည်းဖြစ်ပေါ်စေနိုင်တယ်အဲ့လိုပဲတစ်ခုခုမြင်လို့ထိတ်လန့်တုန်လှုပ်တဲ့စိတ်ကြောင့်နှလုံးသွေးလှပတ်မှုတွေကမောကမဖြစ်ပြီးတော့အုံနောက်ကိုသွေးအယောင်နဲသွားတဲ့အတွေ့ရုပ်တရက်သတိလစ်မေ့မျောသွားတာတွေဖြစ်ရတတ်ပါတယ်စိတ်လှုပ်ရှားမှုတွေကခန္ဓာကိုယ်ပေါ်မှာအဲ့လိုတက်ရောက်မှုတွေရှိတယ်စိတ်လှုပ်ရှားမှုပြင်းထန်ရင်တက်ရောက်မှုကရုပ်တရက်အထင်ရှားဖြစ်မယ်စိတ်လှုပ်ရှားခံစားမှုကတိတိတသာပြင်းပြင်းထန်ထန်မဟုတ်ဘူးတောင်းတနည်းဖြစ်နေတာမျိုးဆိုရင်တော့ခန္ဓာကိုယ်ပေါ်တက်ရောက်မှုကလည်းရေရှည်ဆွဲပြီးတစားချင်းဖြစ်ကြည့်လာတာမျိုးဖြစ်တတ်ပါတယ်အဓိကတက်ရောက်လေးရှိသည့်အင်္ဂါအစိတ်ပိုင်းများစိတ်အနှောက်အယှက်တွေဟာများသောအားဖြင့်ကြွက်သားတွေကိုအနှောက်အယှက်ပေးတတ်ကြပါတယ်ကြွက်သားတောင့်တင်းမှုပေါ့တင့်လက်ကိုတအားကြီးမဟုတ်ဘဲနဲ့ခက်တင်းတင်းလေးပဲဆုပ်ထားကြည့်လိုက်ပါတော်တော်ကြားလာတဲ့အခါကျတော့လက်တစ်ချောင်းလုံးတောင့်တင်းလာပါလိမ့်မယ်ကြည့်တဲ့အချိန်ကြာရင်တော့ကြိုက်ခင်နာကျင်လာပြီးတော့လက်ကိုပြန်ပြီးဖြေလျှော့ပေးလိုက်တဲ့အခါမှာတော့တော်တော်နဲ့နာရကျင်တာမပြောက်ဘူးဆိုတော့တွေ့ရပါလိမ့်မယ်။တအုံနှွေးနှွေးစိတ်အနှောက်အယှက်ဖြစ်နေတဲ့သူတွေကအဲ့ဒီသဘောမျိုးဝေဒနာခံစားရတတ်ပါလေ။စိတ်ပြေလိမှုတန်ကိုအများဆုံးခံရတတ်တဲ့နေရာကလေတိုင်းနဲ့ပခုံးနှစ်ဖက်ရဲ့အဆုံတစ်ဝိုက်ကကြွက်သားတွေပါ။အဲ့ဒီလိုထိခိုက်ခံစားရတဲ့နောက်ကြွက်သားတစ်ခုကအစာရည်မျိုးမှာရှိတဲ့ကြွက်သားတွေပါ။အစာရင်မျိုးအပေါ်ပိုင်းကြွက်သားတွေတောင့်တင်းပြီးကြုံညင့်ပြစ်လိုက်တဲ့အခါမှာလေပင်ထဲမှာတခုခုနင်းနေတယ်လို့စို့နေတယ်လို့ခံစားရတဲ့မျိုးချလို့လည်းမကြဘူး။ဒါပေမဲ့ကြာသွားတဲ့ပစ္စည်းကလည်းလက်ကြောင်းထဲမှာမရှိဘူး။ကင်ဆာလာပါလာတွေ့တော့ပူးပင်ပြီးတော့နောက်ထပ်ယောဂါတွေထပ်ပွားမဲ့ဝေဒနာမျိုးပေါ့။အစာရင်မျိုးအောက်ပိုင်းကြွက်သားတွေတောင့်တင်းကြုံညင့်ပြစ်လိုက်တဲ့အခါကျတော့ဝေဒနာကဘယ်မှာဖြစ်တယ်လဲဆိုတော့ရင်ညွန်းသားမှာခံစားရတယ်။မအိမ်မလဲဖြစ်မယ်။ထိုးသလိုလိုအောင့်သလိုလိုနားသလိုလိုဖြစ်မယ်အာစာရင်ယောဂါလာဘာလာတွေးစရာတင်စရာပေါ့တခါတလေဆိုရင်အစာရင်နာရှိသူတွေလိုပဲပြင်းပြင်းထန်ထန်ထိုးထိုးပြီးအောင့်ပြီးတော့နားရက်ကျင်တတ်တယ်ဒါပေမဲ့ဓာတ်မှန်ရိုက်ကျင်လည်းအနာတွေးရမှာမဟုတ်အဲ့ဒီဝေဒနာတွေမျိုးကျွန်တော်နမူနာပြပါမယ်ကုံချောက်ရောင်းတဲ့ဈေးတဲ့တယောက်သူဘိုက်အောင့်ပုံကအစာရင်နာသမားရင်နဲ့တစ်ထည်ရလဲပဲဒါပေမဲ့သူ့အစာရင်မှာအနာမရှိဘူးအဲ့ဒီကိစ္စဆရာဝန်ကရှင်းပြတာသူတော်တော်နဲ့လက်မခံဘူးသူကသူ့မှာကဈေးဆိုင်ပြိုင်ပွဲရှိတယ်မိန်းမအမြဲတကြီးကြီးလှုပ်တတ်တဲ့မိန်းမသားတစ်ယောက်ကလည်းတော်တော်ဆိုးတယ်အဲ့ဒါတွေကတစ်ဖက်ဘယ်အောင်လားတစ်ဖက်နဲ့ဆိုတော့သူကတကယ်စိတ်ညစ်နေရတာဒါမဲ့
သူကငါးများတဲ့ဝါဒနာလေးရှိတော့အချိန်အားရလို့ရှိရင်သူကငါးများထွက်တယ်။အိမ်မှာနေရင်ဘိုင်းမအောင်နဲ့နေမရှိဘူး။ဒါပေမဲ့ငါးများသွားတဲ့အချိန်ကျရင်လုံးဝအကောင်။အိမ်ပြန်ရောက်တော့ချက်ချင်းပြန်အောင်တာပဲ။အဲ့ဒီအနေထားကိုသူကိုယ်တိုင်တစ်ချိန်တစ်ချိန်သတိထားမိပြီးတော့မှဘိုက်အောင်တာဒီအစာရင်သာကြောင့်မဟုတ်ဘူး။အိမ်ကပြဿနာတွေဒဏ်တွေကိုမခံနိုင်လို့ပါဆိုတာကိုသူကိုယ်တိုင်သဘောပေါက်သွားပါတယ်။ဦးသွေးကျော်အေးပြတချို့လူတွေကြတော့ဥမာကြီးရဲ့နေရာမှာရှိတဲ့ကြွက်သားတွေကြုံညှင့်မှုဖြစ်တတ်ကြတယ်။ဥမာကြီးအထက်ပိုင်းမှာဖြစ်ရင်တဲကျေးယောဂတကူကူဖြစ်သလားထင်ရအောင်အပြင်းထန်ကိုနားလဲကျင်တတ်ပါတယ်။အဲဥမာကြီးအောက်ပိုင်းမှာဖြစ်ရင်တော့ဝေဒနာဥတဲ့ရောင်ယောဂနဲ့ဆင်နူယိုးမှရှိတတ်တယ်။ကျောင်းနေအနေနဲ့တော့ခွဲခြားနိုင်ကြပါတယ်။အစာလမ်းကြောင်းကြွက်သားတွေအပြင်စိတ်ဖိစီးမှုကြောင့်ထိခဲ့ရတဲ့တခြားကြွက်သားတွေကတော့သွေးကြောတွေမှာရှိတဲ့ကြွက်သားမြင့်နေပါငါအဲ့ဒီပတ်စံ1900မရှိရင်ခေါင်းကိုက်တတ်တယ်ခေါင်းကလည်းနေတိုင်းကိုက်တာပါပဲကွာလို့တချို့ကနောက်ပြောင်ပြောတတ်ကြတယ်တကယ်တော့အဲ့ဒါတကယ်ဖြစ်တတ်တဲ့သဘောပေါက်ကိုပြောတာပတ်စံမရှိလို့စိတ်ညစ်ရတယ်ပူပန်ရတယ်ဆိုတဲ့တန်ကခေါင်းရဲ့အတွင်းနဲ့အပြင်မှာရှိတဲ့သွေးကြောကြွက်သားတွေပေါ်ကြောက်တဲ့အခါကျတော့သူတို့ရဲ့ကြုံညှစ်မှုတန်ကြောင့်ခေါင်းကိုက်တဲ့ဝေဒနာကိုခံစားရတာနောက်တစ်ခါစိတ်ပြည်စည်းမှုကြောင့်အရေးပြားမှာအနာစာဖြစ်နိုင်တယ်ဆိုတာလည်းပဲကြားရင်အံ့ဩမိကြမှာပါမအံ့ဩပါနဲ့အရေးပြားကုဆောင်ဝင်နေစီကိုရောက်လာတဲ့လူနာတွေရဲ့သုံးပုံတစ်ပုံလောက်ကစိုးရင်ပူပန်ရတာတို့စိတ်အနှောက်အယှက်များတာတွေတို့အဲ့ဒါတွေကြောင့်အရေးပြားမှာထင်ရှားဖြစ်ပေါ်တဲ့ယောဂါတွေကိုလာပြီးပြကြတဲ့သူတွေပါတဲ့ Neuromagnetics တို့ခေါ်တဲ့စိတ်အကြောင်းအရာအရေးပြားယောဂါတွေဟာမိမတွေမှာအထူးသဖြင့်လယ်ကုန်းမှာဖြစ်တတ်ပြီးတော့ယောက်ျားတွေမှာကျတော့ခြေထောက်အပိုင်းမှာဖြစ်များတယ်လို့ဆိုပါတယ်ကြက်သားကြုံညင့်လို့ဖြစ်တဲ့ဝေဒနာတွေကမှရင်ဘက်အောင့်နေဆိုတာကလည်းတခုအပါဝင်ပါရင်ဘက်နံရံမှာရှိတဲ့တချို့ကြွက်သားတွေအထူးသဖြင့်တော့လဝဲဘက်အချမ်းကြွက်သားတွေကြုံညင့်ခြင်းဖြစ်တဲ့အခါကျတော့ကျန်းမာရေးအသိနည်းနည်းရှိတဲ့လူတော်တော်များများတောင်မှလဝဲဘက်ဆိုတာနှလုံးရှိတဲ့ဘက်ပဲနှလုံးရောဂါများလားမသိဘူးဆိုပြီးတော့အစိုးရင်လွန်ပြီးတော့ဇာဝင်ကြီးပြင်းပြတတ်ကြပါတယ် Adrenaline မတော်တဆကားတိုက်ခံရမလို့အထိတ်ကလန့်ဖြစ်ရတဲ့အနေအထားမျိုးမှာသင်ဘာဖြစ်တယ်လဲသတိထားကြည့်ပါအသက်ရှူမြန်လာမယ်ရှိုက်ရှူမိမယ်ရဘက်ကတဒိန်ဒိန်ခုံမယ်ပြီးရင်မူးသလိုဝေသလိုဖြစ်သွားမယ်အဲ့ဒါတွေအကုန်လုံးကသင်စိတ်ထဲမှာရုတ်တရက်ကြောက်သွားလို့ဖြစ်လာတဲ့ခန္ဓာကိုယ်အပြောင်းလဲတယ်ဒီကိစ္စမှာအဓိကဆောင်ရွက်တဲ့သူကအဒရီနလင်ဆိုတဲ့ဟော်မုန်းဓာတ်ပေါ့ကြောက်တဲ့စိတ်ကကြောက်ကနှစ်ခုထိတ်မှရှိတယ်အဲ့ဒီအဒရီနလင်ဂလင်းတွေကိုသွားပြီးတော့နှိုးဆော်တာအဲ့ခါကျတော့အဲ့ဒီဂလင်းတွေကအဒရီနလင်ဓာတ်တွေကိုသူကြောတွေထဲကိုထုတ်လုပ်ပေးလိုက်ရောအဒရီနလင်ဓာတ်ကနှလုံးကိုလှန့်တဲ့အခါကျတော့နှလုံးကတအားထခုန်တာအသက်ရှူရန်တရားကိုထိန်းချုပ်တဲ့ဒီဥနောက်အစိပ်ပိုင်းကိုရောက်တဲ့အခါကျတော့ချက်ချင်းပဲအသက်ရှူနှောင်းကမြန်လာတာအုံနောက်ကိုသွားတဲ့သွေးကြောတွေကိုနှိုးဆွတဲ့အခါကျတော့အဲ့သွေးကြောတွေကြုံကျင်းသွားတဲ့အတွက်ကြောင့်အုံနောက်ကိုသွေးအယောင်နည်းသွားပြီးတော့လူကမူးလို့ဝေတွေခံစားရတာပေါ့ကြောက်စိတ်ကြောင့်ခန္ဓာကိုယ်မှာအပြောင်းအလဲတွေတိတိတတ်တာပေါ်ပေါက်နိုင်တယ်လို့ဒေါသစိတ်ကြောင့်လည်းကိုယ်ပိုင်းဆိုင်ရာစိတ်ထိခိုက်မှုတွေအပြင်းထန်ဖြစ်ပေါ်နိုင်ပါတယ်အင်္ဂလိပ်ဆေးပညာရှင်ကြီးဂျိုဟန်ဒါကနှလုံးသွေးကြောယောဂါရှိတယ်။ယောဂါရှိတာကိုသူကသိတယ်။သူ့စိတ်ကိုလည်းသူသိတယ်။အဲဒါကြောင့်လည်းသူကသူ့ကိုယ်သူဟောကိန်းထုတ်တဲ့အနေနဲ့ငါ့ကိုဒေါသထွက်အောင်လုပ်နိုင်တဲ့ကောင်ပထမဦးဆုံးကောင်ကငါ့ကိုတတ်မဲ့ကောင်ပဲလို့သူကပြောလို့ရှိတယ်တဲ့။နောက်တော့သူပြောတဲ့အတိုင်းပဲတကယ်ဖြစ်ခဲ့တယ်တဲ့။ဆေးဘက်ဆိုင်ရာဆွေးနွေးပွဲတစ်ခုမှာအခြေတင်ညင်းခုံရင်းနဲ့သူဒေါသမထိန်နိုင်တော့ဘူးပေါ့။ဒေါသစိတ်ကနှလုံးသွေးကြောကျွတ်သားတွေကိုစိုးစိုးဝါးဝါးကိုပဲကြုံညင်းညှင့်ခြင်းတွေဖြစ်စေခဲ့တော့အဲ့ဒီတန်ခြင်းနဲ့ပဲသူအသက်သေဆုံးခဲ့ရပါတယ်တဲ့ဒီဗီဒီယိုကတော့ဒီမျှပါပဲအခုဖတ်ကြားတင်ဆက်ခဲ့တဲ့စိတ်အကြောင်းရင်းခံယောဂါတွေနဲ့ပတ်သက်လို့ဘယ်လိုကာကွယ်မလဲဆိုတာကိုနောက်ဗီဒီယိုမှာဆက်လက်ဖတ်ကြားတင်ဆက်ပေးပါမယ်ဒီဗီဒီယိုနဲ့ပတ်သက်လို့ဝေဖန်စရာ၊ကြံပြုစရာရှိမယ်ဆိုရင် comment မှာရေးထားခဲ့လို့ရပါတယ်ဗီဒီယိုသဘောကျနှစ်သက်တဲ့ဆိုရင်တော့ like and subscribe နှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကိုယ်စိတ်နဲ့ပြချမ်းသာကြပါစေ။